小鸡露出神文耶，并且狗汉堡咖喱要上你家的去。 伊上欧个派出款被扒了，下季呢得三度苗长毛款当来扒的些。拜个，对上辈嘛，虽然不多，提这个一夜个不差那批渣，多多加多嘞，别老提加多的嘞，所以，那把那批嘛，不如说那批走路过嘞，一夜不拿的也拿的提扒呗，都拿冷冷，你要伢话一夜的嘛呗，来你为。 nhà về đào này sao ấy lại bé về đào này sao ấy lại tan nhà ra cô, ini cha cha này đi chơi, sao đi mi này nó này bao giờ ngã, sao phải bị đại đội phong sát cha sao ý cha này, say bù sa cha đấy, nhà cô này đi đi đại ca sao phải bị đại nhà ca rồi, lúc cô ra nhà là bị sống sẽ bị miên cha đấy, này cô cả em mà bé nhà là trẻ trắng bố bị yếu làm nhà đấy, đi mà cam mu cha rồi sao bị ta mà 但是他妈的，俺来西部比掉，要拉家嘞。这种苗族为的呀，讲了呢，你们讲的家个表当表面的嘞。所以那米拉说那个地震了，拉拉娃说比哎呀嘞来你嘞多。当苗族俺那边，这帮伢都家伢 ，video 伢都家伢呢老家了，但是他妈这么好啦，这都拉来医院结果没地方陪你爸么嘞？ လူငယ်လေးတွေဟိုဘာမှမပြောပဲပြုံးယုံတာပြုံးနေလိုက်ပေမဲ့စိတ်ထဲကတော့မကိုးသေးပါဘူးကွယ်ចောင်းသားလူငယ်တွေဇာတော်တွေတန်ဃာတော်တွေလဲနေလေအောင်မြင်းဆောင်မကြံပြည်သူတွေအားလုံးလူလာတောင်းတနေကြတဲ့ဒီမိုကရေစီနိုင်ငံတော်ကြီးကိုမမြင်ရမချင်းအကြာကြီးကိုနေသွားအောင်မှာပါလို့ပြောနေမိတယ်အနေစာမသိတရားမရှိလို့ပြောတာမဟုတ်ပါဘူးဒုတိယကမ္ဘာစစ်ကြီးမှာမွေးပြီး နှစ်ပေါင်း60ကျော်ပြည်တွင်းစီကြီးနဲ့တပါတီတပွဲတစည်းအုပ်ချုပ်မှုအောင်မှာနှစ်ပေါင်း90နီးပါးနေထိုင်ခဲ့ရသူတဦးအနေနဲ့ဒါလောက်ကလေးတော့လူလာတောင်းတတာဟာမလွန်လောက်ဖူးထင်လို့ပါစစ်ဆိုရင်မုံလုံးတော့ရေတောင်းစင်မတောက်ချင်ဘူးလို့ရှေ့လူကြီးတွေပြောကြသလိုတောင်တခါပြောချင်မိတယ်တော်တဲ့တောင်းနဲ့ရောက်သွားပြီးတိုက်ပွဲမှာကြာဆုံးသွားတဲ့เจ้าနေဘက်တငယ်ချင်းတွေကလည်းရှိတယ် ဆွေမျိုးတချို့လည်းရှိတယ်ဒါကြောင့်ငြိမ်းချမ်းရေးကိုချစ်တာဒီမိုကရေစီကိုလိုချင်တာဇူလိုင်လကုန်ကန်နီးတော့ဧည့်သည်အဝင်ထွက်ပိုများလာတယ်နည်းနည်းသက်သာသလိုမြင်ရရင်စကားပြောလာကြတယ်ရူပတ်မာရောရဲ့မီဒီယာအင်ပါရာကြီးကိစ္စပေါ်ထင်မြင်ချက်မေးချင်လာကြတယ်ဇူလိုင်နောက်ဆုံးပတ်ရောက်တော့မာရောကိစ္စတော့ကအလိုက်တီစွာနဲ့ဘာမှမမေးပဲနှုတ်ဆက်နေခဲ့တဲ့မိတ်ဆွေတချို့တောင် မမေးပဲမနေနိုင်ကြတော့ပဲနဲ့ထင်မြင်ချက်ကလေးပေးပါအောင်လို့ပြောလာကြတယ်။မာတော့ကိစ္စလုံးမဟုတ်ပဲကို့တိုင်းပြည်ကို့လူမျိုးအတွက်တော့အရေးတကြီးထိတ်တန့်သတင်းကြီးမဟုတ်လား။တိုင်းပြည်ရဲ့ကံကြမ္မာကိုအကောင်းအဆုံးဖြတ်ပြုနိုင်လောက်တဲ့အထိအရေးပါတဲ့သတင်းကြီးလေ။အစိုးရသစ်ရဲ့ဝန်ကြီးဦးအောင်ကြီးနဲ့ဒေါအောင်ဆန်းစုကြည်တွေ့ဆုံကြတဲ့သတင်းပေကိုသူတို့အရေးတကြီးနဲ့အလေးထားကြတာမလွန်ပါဘူး။ ကိုယ်တိုင်လည်းအိယာကမထနိုင်ပေမဲ့တရင်မှန်သမျှကိုတော့မျက်ခြေမပြတ်စောင့်ကြည့်နေခဲ့ရပါတယ်။ဆိုရသက်ကဥအောင်ရွှင်နဲ့ဒေါအောင်ဆန်းစုကြည်အမိတက်ပြီးတတိပေချက်ထုတ်ပြန်လိုက်တော့လူတိုင်းစိတ်ထဲမှာသူလောနဲ့တွေးနေကြခိုင်းမှာမတင်မတ်ပဲနဲ့ဆိုရသက်ရဲ့ဝင်ကြီးဥအောင်ကြီးကဒေါအောင်ဆန်းစုကြည်နဲ့နှစ်ဦးတည်းတွေ့ဆုံမယ်လို့ကြေညာလိုက်တာကိုဒီတော့ဘယ်လိုဖြစ်လာနိုင်သလဲ။အမျိုးသားပြန်လည်ရင်ကြားစီရင်နဲ့ တမျိုးသားလုံးစည်းလုံးညီညွတ်ရေးအတွက်အလားအလာကောင်းများဖြစ်လာနိုင်သလားစာနဲ့သတိပေးချက်တွေကပိုပြီးခိုင်မာစေဖို့လူကိုယ်တိုင်တွေ့ဆုံသတိပေးတာလားဒီလိုအခြေအနေမျိုးမှာဒီမိုကရေစီအင်အားစုများအနေနဲ့ဘာတွေများလှုပ်ဆောင်သင့်ကြသလဲစတဲ့လဲပေါင်းများစွာလားပေါင်းများစွာကိုမေးခွန်းထုတ်နေကြတယ်ထင်မြင်ချက်ပေးပါအောင်လို့ဆိုလာတဲ့သူတွေကိုထင်မြင်ချက်မပေးမီအရင်ဆုံးအနေနဲ့လာသမျှဧည့်သည်မျိုးစုံနဲ့ မီဒီယာကြီးငယ်မျိုးစုံတို့ထင်မြင်ယူဆချက်တွေနဲ့ဆန္ဒဆွဲမှန်းဆမှု wishful speculation တွေကိုစုစည်းကြည့်လိုက်တယ်ဒီလိုတွေ့ရတယ်။နံပါတ်1ကဘန်ကီမွန်းလိုတာဟာအမျိုးသားပြန်လည်ရင်ကြားစီရေးအတွက်ကောင်းမွန်တဲ့လမ်းစာဖြစ်တယ်ဆိုတဲ့အကောင်းမြင်ရှုထောင့်ကကြည့်တဲ့သူများ။နံပါတ်2ကတော့ American နိုင်ငံသားရေးဝန်ကြီး Hillary Clinton ပြောသလိုမှန်ကန်ကောင်းမွန်တဲ့လမ်းကြောင်းဖြစ်တယ်ဒါပေမဲ့ Di long ne malong lao debu, Ladre long ne tati piabu lure sure, Tagwe lao dumia. Number donga American ASEAN Nyan Riga pressure, PRP Nilare Yoja Tazibu, Legwe Tademu. Yadine Babu Gilo, two Michana Babelu, Sudumia. Namaliga Drizon Jare Penapema Gozi Gozi. Pelo yue jade shini tepe. Joka nida teto mena jinsai drisong na bugane daza, tau can dinne. Drisong begani, swinu webhi out. Along one be title apeyame, look so redumia. Adigani negaro, edilo limuliza triare. Dijare ma drisong swinu we, pimia potre, never salone. Titremu miazon shini de media ziriga. Jorozan log bayim, gamula loop, piora do. Na uton ule si dide, Durugaro, Lunezule mo tema jogere, Lulimulizare go temtrape, ten let targete. Media giri lupioro, Godele sasanida jang, Pire camaro, tetuin picha tavame. Timinje bebo, Biodumiarema, Nanga the marile padalo, Media the marile pare, Nanga the ma media the mam hote, Jojo lunge drille, Totomemia pachari. Kuranga Nanga party to Kuma, Bowing Patani do Mahope, the Remedia the Mata Tep Pitaja, Nanga the Malu, Quejan Sapia, analyzed low pea senzaram Yumalonai Mabu, the Rinda Matiawe don't that we venture, ye the Lumuta, Pirate Daza, Nanga don't that we venture, Sadan the Kulo Machibene. The Rinza Chanema ye the Rin don't that jet, some part about Pianeta. Shubima look Jodin Piotaviazi. That in the Mazuraga, that in Pilla, die, Apollo, Machi, a man die, she die yeare. Down that we bay a male, Gauna drain, Gaune look yidaloo, Magauna drain, and Magambu look yeare. So ya de wingy uaugine, drown sensu jido, Dressonaha, Gaune gesa piete, Mingla than in piete, Dilo Dresso mumio teca, teca, Pulo jabo, I don't know soyame. Dilo Drezo mu matimiga, Azani nema, drowns and sujina, do a poor winry, cheated a lebu jabo, gaysana better be, down when she do gin Drezo, ni nine sound yet kejare, lutiare, Dami niao yet began piabo kizemale, down when she do gin Drezo, ni nine sound yet kejare, lutiare. Azani ne gazayo, began piabo gazaba, memanang and dari damaga, gaba the kulongaba. Yen to mamma and some genie gets up in me. My pit them a pit tight deck gaze on you. The kuma pit bomb like a venet. It eats and champies on target. Daha, na una pet dress on Nina Muja. Trapple are a yalla pite. Be do be that along with me out wind up pitayare. Kabama suya de con de gale that was it. Suya de ha, long joy shoot out the hood egada GB. Long joy dread. Sit that dread, yet that dread, mea pia chatas in my pube. Nangai Shuranga was showing down that be Baba Nanet Samia Kerata. Diloya Lemio Yashi Kera Pete. Democracy Nangan Dime died to be Damia dread. Lola saw Piozo Yida Gwent, Sion Lo Shagwent, a then Ben Poisy Gwent, Sana Piasi Den Lele Gwengo, Poisy Bon Chiga Urima Tetwin Yida be Amakanche Pita Tare. Memananga Leshi Poisy Bon Chiga Urimale, Piatan Pitare. Sana Piare Zura, Democracy Nangan de Mamatu Samabu, America, England, Japan, Tankoria, Lamaribama, Lulinga, Zelagani, Linga Yane, Linga Rauti, Simon Lady, Gaimpi, Sita Lanshaw Nijarari, Yomian Tanjama, Nira, Dreamy Nijarava, Sana Piaduga Pia, Lantoa, Lanlariga, Tamie Lamie, Yondu Yondariga, Yontemie Babe. Sana Piadu regale, Duro Piazia Shida Pia. Down so jet, Bazia Shida rego, baby. A se pianta jaravabe. Lonjo e shoot out the Kudega Machibe. Nanga e shoot on Gava, shoot me down that loop. Yalaka Yagade, Piers and the coop. Azaniniga Chati Gayare. Miadagonga Lubana say loud. Down Sansu Gina, Puet, she dead, Lebu Mago. Diabu bamboo dread. See Dan Traquala Jare, Eddie. Piomion Jabuma Tilu, Pioyama Pia go triare. See Dan Chita Ladu Rego long to 8 hours she do rega. Yes, I trace on Mimian Biro. Turu Taluya Yau Garibo Jimbi Lightbodare. Gerare Sanet Rensi de la. The Rinda Martiamni Minago Mineta Pura Pete, Mamiare Kesa, Mapide Kesago, Piolomia Babu. Suyaga Ba Yujan and Lote Suramati Babu. Tian Lote Kesaga, Nangai Patiri Alopa. The Rinda Malum Hopao. Nangai Patiri Suraga, Mahabuhari, Nibuhari. 差咩路上也拉撇嚟咯，特別大嘅二月真呢，特別大嘅一間細只個地色，你拿對出邊慢曬呀咧，一啲路慢曬呀嘛，慢緊冇得意啲嘅，成那水慢曬只撇只 wishful speculation 撇破路咧，一馬邊嚟嘅單位只個報告名做嘛，馬來西亞阿媽苗踢媽媽事務得啲差啲呢，美國嘅 EU 個 PR 俾路，亞視嘅 pressure 俾路。 Suyaga la yola ra sure emiha. Imden payune emi pite. Nibanga zeniba ledri migare checaro. Mima Suyaga pedupi aguma gimusaibu sure chepite. Tamara bill clenda ya pi agura. Im locare suyaha. Tu may ma hilary lo. Nangetai winti ye may go nago. Kayusa nata madam hopao. Yetiaga ku agogo website. 故嘛，看伢有的老点因阿西嘛，伢个理查嘛撇的，但人他妈钓也没事的嘛，老老在面里伢嘞撇撇对，但人对个，假些哩流手茶叶，俺嘞穿用嘞伢嘞穿内体，要难耐嘛嘞。但那地大阿龙路路嘛是白瑞，身边边嘞撇烂哩啦瑞哈，因在俺哩个几拉嘞路头包伢嘞，谁没穿大鞋撇的？ 古罗前嘛，咪嘛，咱有打龙爪，一只手啊，但那单位也随便，代表的人类咪差伢罗不撇的。第几三个阿龙弯弯九三加时间呢？那一只拉的够干了。但他刚上年呢，实没有在刚上年八位，鲁邦的头泥巴给啥撇的？第六，天天长木的下手压转，你那么拉皮用那么个，真别转嘞，算阿里好地干撇也要得了，有啥嘞？大便。 Yari Miji getting a gaza. Let the marry down mu down. Lem low nine jarro where mu debi. Ship down low dari pickle ne gaza. Mima mu the mire, any gin nine and three baggo. Yansa canning yare gaza. Chenda do the zuga bobo chenda nevi. Sien do rega bobo sien lani gazari, sare gazariga. Manela woo. When you are gene round sansujiro, dwezo yagani. Swinner single young and down, pinchin and pedanari. Down dry low bony there, look so gene, daja, drizzle bergani, swinny web chilla, allo, one wind joza jabo, men and the map mianzon sawyer jabo, nose or like party. Bigger, paga, tracker, chane, along lolo, uang gene, drown sensujido, drizzle jare the ringo, mingla the limpier wunda, aya popia jare, dane maga, sambari, ye be let jozo, talkin jara, triare. Chane the sugar. နိုင်ငံရေး party တည်တည်နဲ့ လွှာပေါင်းစုံကပြည်သူများရဲ့ အာဘော်ကို ဖော်ပြရမှာ အားလုံး အားတက်သရော ထောက်ခံကြတာ တွေ့ရတယ် တွေ့ဆုံပွဲကနေ ဆွေးနွေးပွဲသို့ ဆိုတဲ့ ဆောင်းပါးထင်မြင်ချက်ကိုလည်း အားလုံးက ကြိုးဆို ထောက်ခံကြတာကို ထူးထူးခြားခြား တွေ့ရတယ် online မှာ ထင်မြင်ချက်ပေးတယ် ဆိုတာက ဘယ်သူပဲပါ နာမည်မဖော်ဘဲ ရေးကြတာ ဆိုတော့ အားလုံး ထောက်ခံတာမျိုး ရှိခဲ့တယ် တခါတလေ မူရင်းအကြောင်းအရာကို သိသိသွားအောင် တမင်တကာ ဝင်နှောက်ရှက်သူတယောက်ကြောင့်ထင်မြင်ချက်ပေးသူချင်းရန်ပြစ်ကြရတာနဲ့တင်အချိန်ကုန်သွားတာတွေလည်းရှိတတ်တယ်။ဒါနဲ့ဆောင်းပါးရှင်တွေရေးတဲ့ဆောင်းပါးအလုံးမှာလည်းတွေ့ဆုံပွဲမှာတစ်ဆင့်အဓိပ္ပာယ်ပြည့်ဝပြီးနှစ်တာရရှိတဲ့ဆွေးနွေးပွဲများဖြစ်လာဖို့မျှော်လင့်ကြောင်းတည်တည်တာတာဖော်ပြထားကြတယ်။ပြည်သူအလုံးကလည်းအလွန်အလွန်လိုလားတောင်းတနေကြတယ်။ကမ္ဘာဦးလူတို့အနေနဲ့လကိုတောင်းတကြသလိုလိုပြောရင်တော့ဒေါသတင်ရရောက်နေပြီဖြစ်တဲ့စာရေးသူတောင် ငြိမ်းချမ်းခြင်းစားတဲ့အမြအရာသာကိုတစ်ချိန်တစ်ခါမှပြည့်ပြည့်ဝဝမခံစားခဲ့ရဘူးလေတော့ငယ်ရွယ်သူတွေဆိုပူဆိုးမှာပေါ့ဒီခေတ်လူလတ်ပိုင်းနဲ့လူငယ်များစုက midnight visitor ကြီးဆိုတဲ့ခေတ်တစ်ခေတ်ကိုကြုံခဲ့ဘူးကြလေတော့အခုပြည်ထောင်စုဝန်ကြီးဦးအောင်ကြည်နဲ့ဒေါက်တာဆန်းစုကြည်တို့တွေ့ဆုံကြရမှာအရင်အချိန်တွေနဲ့မတူဘဲသတင်းမီဒီယာတွေကိုတွေ့ဆုံခွင့်ပေး မိလာကိုဖြေလောက်ခဲ့ရုံများမှာကပူရဲကျင်ညာချက်ပါထုတ်ခဲ့တာကြောင့်ဒီတစ်ချိန်တော့တကယ်ထူးပြီဆိုပြီးရှင်လန်းအားရဖြစ်နေကြတယ်ဒါရင်မကပြည်သူလူထုကိုစိတ်နှပါချမ်းသာလာစေရေးအတွက် နှစ်ဖက်ပူးပေါင်းဆောင်ရွက်နိုင်မဲ့အခွင့်အလမ်းတွေကိုဆွေးနွေးခဲ့ကြပါသည်ဆိုတဲ့ပူးတွဲကြေညာချက်ကြောင့်ပိုပြီးအားတက်ကြရတာဖြစ်တယ်။ပြည်သူလူထုကိုယ်စိတ်နှစ်ပါးချမ်းသာစေဆိုတာပါလေ။ပြည်သူတွေကဘာကိုလိုလားတောင်းတနေကြသလဲ။မြန်မာနိုင်ငံရဲ့80%လောက်ရှိတဲ့ပြည်သူတွေဟာလယ်ယာစိုက်ပျိုးရေးနဲ့ဆက်ဆက်လုပ်ငန်းတွေမှာပါဝင်လုပ်ကိုင်နေကြပြီးကျေးလက်ဒေသတွေမှာနေထိုင်နေကြတဲ့အများစုကမူလတန်းနဲ့အလယ်တန်းပညာလောက်ပဲသင်ခဲ့ကြရတယ်။ကျေးလက်လူအဖွဲ့အစည်းမှုအနေထားယူတာတယ်။လိုအပ်မှုလည်းနည်းတယ်။စံပြထွေလီ sophisticated တိတ်မရှိဘူး။အနေယူသလိုသူတို့ရဲ့လိုလားတောင့်တမှုကလည်းရိုးစင်းတယ်။မြို့နေပညာတတ်တွေလိုပြစ်တိုင်းတောင်ရုပ်ကျိုးချုပ်အောင်မလုပ်တတ်ကြဘူး။80%မက90%လောက်ရှိတဲ့တာမန်ပြည်သူတွေအားလုံးရဲ့လိုလားတောင့်တချက်ကမြို့ပလာလောက်ကိုင်စားတောင်းနေတဲ့အလောက်ကိုင်လေးတွေကိုအေးအေးချမ်းချမ်းကြောက်လန့်ကင်းကင်းလောက်ကိုင်စားတောက်ပြီးနေကျင်တာလောက်ပါပဲ။ဒါတဲ့တဆင့်တိုးပြီးတောင်းတရမယ်ဆိုရင်တော့ထုံထုံပိတ်ချိန်တွေမှာရှင်ပြုနာတာလူမင်္ဂလာတွေဖျားပွဲတွေပျော်ပျော်ပါပါကျင်းပခြင်းနဲ့လွတ်လွတ်လပ်လပ်သွားခြင်းလာခြင်းနဲ့ပြောခြင်းဆိုခြင်းနဲ့ဒီမိုကရေစီတွေအော်တိုကရေစီတွေ Holution Delusion တွေနားမလည်ပါဘူးစိတ်လည်းမဝင်စားပါဘူး။ကိုယ်လည်းလေးကိုစိတ်ချလက်ချလောက်ခွင့်ရရင်ပဲကျေနပ်ပါတယ်။သူ့ကျွန်ဘဝနေရစဉ်ကလိုချစ်တီးကလည်းရသိမ်းမာကိုတကြောင်ကြကြနဲ့ကြောက်လန့်နေကြရတဲ့ဘဝမျိုးဘယ်သူမှပြန်မရောက်ချင်ကြတော့ဘူး။95%လောက်ရှိတဲ့ပြည်သူတွေလိုလားတောင့်တနေကြတဲ့အေးအေးချမ်းချမ်းလောက်ကန်စားတောင်းနေနိုင်တဲ့ဘဝမျိုးကိုအများဆုံးရရှိအောင်ဆောင်ရွက်ပေးဖို့အတွက်နိုင်ငံအုပ်ချုပ်မင်းလုပ်တဲ့အစိုးရများနဲ့နိုင်ငံရေးအဖွဲ့အစည်းတွေမှာတာဝန်ရှိတယ်။တိုင်းကျိုးပြည်ကျိုးနဲ့ပြည်သူ့အကျိုးကိုတဲဖို့ထမ်းဆောင်မှာမဲဆိုတဲ့ပရိညင်ဂရိကဝတ်နဲ့နိုင်ငံဗန္နာလစာရိတ်ခါကိုရယူခန်းစားနေကြသူများမဟုတ်လားဒီတာဝန်ကိုကြဲကြဲပုံမထမ်းဆောင်နိုင်ရင်ပရိညင်ကိုချိုးဖောက်ရာရောက်ပါတယ်နိုင်ငံတာဝန်ဆိုတာအင်တန်ကြီးလေးတဲ့တာဝန်ဖြစ်တဲ့ဆိုရဆိုတဲ့အဖွဲ့အစည်းတစ်ခုတည်းအနေနဲ့တစ်ခုတည်းအားနဲ့မလုံလောက်ဘူးနိုင်ငံအရေးလောက်မဲဆိုတဲ့နိုင်ငံရေးအဖွဲ့အစည်းအားလုံးလူပုဂ္ဂိုလ်အားလုံးပါဝင်ဆောင်ရွက်ကြဖို့လိုတယ်သူ့အဖွဲ့ကိုအဖွဲ့သူလူကိုလူသူဝါဒကိုဝါဒဆိုတဲ့ဂိုင်းကနအမြင်တွေနဲ့မကြည့်ပဲတိုင်းပြည်အတွက်ဆိုတဲ့ပန်းတိုင်းတစ်ခုတည်းကိုကြည့်ပြီးဆောင်ရွက်ကြရမှာဖြစ်တယ်။အထူးသဖြင့်ငါတို့မှတိုင်းပြည်ကိုချစ်တယ်ငါတို့ကသာတိုင်းပြည်ကိုကယ်တင်နိုင်တယ်ဆိုတဲ့အတ္တဆွဲနဲ့မာမာနတိမ်သလားဖုံးနေမှုတွေတို့ကိုလုံးဝဖယ်ရှားစွန့်ပစ်နိုင်ရမှာဖြစ်တယ်။မြန်မာနိုင်ငံမှာဒီမိုကရေစီစံနှုန်းများနဲ့ကင်းကွာနေကြတာနှစ်ပေါင်း50ရှိတော့မှာဖြစ်တယ်။ဒီကာလရှည်ကြီးအတွင်းမှာတစ်ပါတီတဖွဲ့တစည်းရဲ့သဘောရဲနဲ့အတိုင်းပြည်ကိုအုပ်ချုပ်ခဲ့တာဖြစ်လေတော့မုန်တီနာကြီးမှုတွေတစ်ဖက်နဲ့တစ်ဖက်အပြန်အလှန်မယုံသင်္ကာဖြစ်မှုတွေကိုယ်အဖွဲ့အစည်းတည်တံ့ဖို့အတွက်ကိုယ်နဲ့မတူတဲ့အခြားအဖွဲ့အစည်းအားလုံးကိုချိန်မုံပြရမယ်ဆိုတဲ့အာဃာတတွေဟာဟိုဘက်ဒီဘက်အဖွဲ့အစည်းအားလုံးမှာရှိခဲ့ကြတယ်။ဒါဟာပြည့်စုံစရာတော့မဟုတ်ဘူး။မငြိမ်းချမ်းတဲ့အခြေအနေမျိုးမှာဒါတွေဟာဖြစ်ရိုးဖြစ်စဉ်သာဖြစ်တယ်။အခုချိန်မှာတော့ဒီမိုကရေစီဆိုတဲ့စကားဟာနှစ်ကိုယ်စားပြောရတဲ့တူတူစကားမဟုတ်တော့ဘူး။အာနာယဆိုရကိုယ်တိုင်ကနေ့စဉ်နဲ့များတပဝပြောနေတဲ့စကားဖြစ်နေပြီးလက်တလောလေးမှာတင်ဆိုရဘွဲကပြည်ထောင်စုဝန်ကြီးဦးအောင်ကြည်ကဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံပြီးပြည်သူလူထုကိုယ်စိတ်နှစ်ပါးချမ်းသာစေရေးအတွက်နှစ်ဖက်ပူးပေါင်းဆောင်ရွက်နိုင်မယ့်အခွင့်အလမ်းများကိုဆွေးနွေးခဲ့ကြပါသည်ဆိုတဲ့ကြေညာချက်ထုတ်ပြန်ခဲ့တယ်။သတင်းသမားတယောက်ရဲ့မျက်စီထဲမှာတော့နှစ်ဖက်ပူးပေါင်းဆောင်ရွက်နိုင်မယ့်အခွင့်အလမ်းတွေအများကြီးရှိနေတာကိုမြင်နေတာကြောင့်ပျော်လင့်ချက်ရောင်ကြီးကလေးခက်ရေးရေးတန်းလာတယ်။တွေးဆောင်ဆွေးနွေးမှုဖြစ်မြောက်ဖို့အောင်မြင်ဖို့အတွက်ပထမဆုံးလိုအပ်ချက်ကနှစ်ဖက်စလုံးဒါမှမဟုတ်သုံးဖက်လေးဖက်စလုံးရဲ့စိတ်အခန့်တွေထဲမှာသူပန်ငါပဲဆိုတဲ့အမြင်တွေကိုဖျောက်ပစ်ဖို့လိုပါလိမ့်မယ်။သူပန်ငါပဲဆိုတဲ့အခြေခံကနေတဆင့်တက်ပြီးငါနဲ့မတူငါရန်သူဆိုတဲ့စိတ်ဓာတ်တွေပေါ်ထွက်လာစေတယ်။မတူခြားနားတဲ့အယူအဆတွေကိုယ်စီရှိနေကြတာကိုအပြန်အလှန်အတိအမှတ်ပြုလေးစားပြီးတူညီတဲ့ပန်းတိုင်အတွက်တူလက်တွဲလုပ်ကိုင်ရတာတွေကိုအတူလက်တွဲလှုပ်ခြင်းကဒီမိုကရေစီရဲ့အနှစ်သာရဖြစ်တယ်။ဆိုရနဲ့ဒေါအောင်ဆန်းစုကြည်တို့ကြားမှာကွဲလဲချက်တွေရှိနေတာကိုလက်တလောမကင်တွယ်ကြသေးပဲတူညီချက်တွေကိုရှာပြီးအရင်ဆုံးကင်တွယ်တင်ကြတယ်လို့ယူဆပါတယ်။မြန်မာနိုင်ငံမှာရှိနေတဲ့အဖွဲ့အစည်းအားလုံးမှာမတူညီတဲ့မူဝါဒလမ်းစဉ်တွေရှိနေကြပေမဲ့ဒီမိုကရေစီနိုင်ငံကြီးတည်ထောင်ခြင်းနဲ့ဆိုရမှာတူကြတယ်။အားလုံးဟာကိုယ့်တိုင်းပြည်နဲ့ကိုယ့်လူမျိုးကိုချစ်ကြတယ်။တိုင်းပြည်နဲ့လူမျိုးပြောင်းမသွားဖို့အသက်ဘေးကာကွယ်ကြမယ်ဆိုတဲ့အချက်မှလည်းတူကြတယ်第一度你在这帮马车干比，现在老家这个来转老山路下嘞，俺爹这个手帮家管难家嘞，别忙那眼说那个，路也包括穿路么的，面边里的那眼睛的口家嘛，眼里的那眼呆呆的口大撇的，别忙那眼眼路也哈，都罗那眼睛的口家，比那这口也路也老长水大毛不，那比。 Kamaji to Kurunga democracy kello, Belabe on it kero, Ashi du nayame. Mud is right to receive Waraga, Jizon is a pete. Louis Nevi, Siwaye ya Pueblo Munautani and Pampanangampo, Siwaye ya Lumuye ya Yejemuya, Babanzunga Wamu Kayanine and the Emir and Shinide. Time ye and ye bomb me out the and Sadarine, the door Waraji Rebiaguedame and the Ellen Shinide. Eddie Dauga Gabalade. Yadi Uru Papia Murine, El Nino, La Nina Roya, and the Rela Shinid. Dilo and the Re, Jaya Lagaye. So you had to wear the Gakayama Mobu. Nangaye, where Zidi that can Jayama Mobu. The night below, Pidu Bidari, Alon can Jayama. The Baba Bezo Gazori, Jausia Gandalo, Lulo Bezo Gazori Gale, Jausia Gangmare. D and the Erego Boyan do Piet the Bortabi. A Yejiga to see Jazodalo, Alon. Let Drevi Gagwe Jabu Lure. Gane Madunga and do say that Rigo Sumpiabi. Kansia Shi, Garo to do Kanjayamabe. Alonso to Gampatre, so that say them you muitayame. Do net do than they are say drine. The same mumu cat. Name mumu painted Arigo yap yapi. Tabine lumuma piapo, so that say them you rene. Some yet Tajaye. Pido Lulu de alone say Chenda go Chenda Piajayama. မလွဲအေကန်ပါပဲလို့ပြောလိုက်ချင်ပါတယ် 19/8/2017 နိုင်ငံဝင်ထမ်းများနဲ့လွတ်လပ်စွာပြောဆိုခွင့်လွတ်လပ်တဲ့သတင်းစာနဲ့သတင်းမီဒီယာလောက်ကန်များဟာနိုင်ငံတိုင်းနဲ့လူမျိုးတိုင်းအတွက်အင်မတန်အရေးကြီးတယ်ဆိုတာကိုတကဘာလုံးကသိကြတယ်ဒီမိုကရေစီနိုင်ငံတွေမှာတိတာမဟုတ်ဘူးအာဏာရှင်တွေလည်းတိဖက်စစ်တွေလည်းတိတယ်တိတဲ့အတွက်ဘယ်နိုင်ငံမှာမဆို အာဏာသိမ်းပွဲတစ်ခုဖြစ်ပြီးဆိုရင်သတင်းစာနဲ့အတန်လွင့်ဌာနတွေကိုဆိုရရုံအိမ်တော်လွှတ်တော်တို့နဲ့အတူအရင်ဆုံးသိမ့်ပိုက်ကြတယ်ဒီမိုကရေစီဆိုရတွေကသတင်းမီဒီယာရဲ့တန်ဖိုးကိုသိပေမဲ့တန်ဖိုးသိထားလိမ့်မရှိဘူးသူတို့အတွက်အတောင်းချလူရရုံလောက်တာနေရာပေးကြတယ်အာဏာရှင်တွေနဲ့နာစီတွေဖက်စစ်တွေက တဲ့တွင်းကနာစီအတန်လွင့်ဌာနကလွှင့်လိုက်တဲ့သတင်းတွေဟာနာစီတို့ရဲ့စီးရဲအောင်မြင်မှုတွေကိုအများကြီးထောက်ကူပြုခဲ့တယ်ဒီအတန်လွင့်ချက်တွေကြောင့်ဂျာမန်တွေရေးလက်ကြားကိုဖျက်ပြီးမနက်ဖြန်မဲ့နာနံမျိုးကြီးကိုရောက်တော့မလို့လို့တစ်ဖက်ကပဲလေဒီတက်တွေရောက်လာတော့မလို့လို့နဲ့အင်္ဂလန်ကျွန်းတကျွန်းလုံးထိတ်လန့်ချောက်ချာဖြစ်ကုန်ကြရတယ်စိတ်ဓာတ်စစ်စည်ရင်းနဲ့ဝါဒဖြန့်ချီရေးတာဝန်ခံပြန်ကြားရေးဝန်ကြီးကိုဘွားကို ဂျာမန်ပြည်သူတွေအားလုံးနဲ့နာစီတပ်တွေကပါဖိမ့်ဖိမ့်တုံအောင်ကြောက်ကြရတယ် အာရှတိုက်ကဂျပန်ဖက်စစ်တွေကလည်းအလားတူအသံလွှင့်ဝါဒဖြန့်လုပ်ငန်းကိုကောင်းကောင်းကြီးတုံ့ချခဲ့တာပါပဲ အာရှတိုက်တာလူညီမရင်းနဲ့မှအာရှထူထောင်ရေးဆိုတဲ့တိုကျိုအသံလွင့်ဌာနဝါဒဖြန့်ကြီးမှလုံးကြီးတွေကဗြိတိရှရဲ့ကိုလိုနီတဘိုးအောက်ကနေရုံထွက်ဖို့နှီးမျိုးစုံနဲ့စ조사နေခဲ့ကြတဲ့အာရှနိုင်ငံအားလုံးပေါ်မှာအများကြီးရိုက်ခတ်ခဲ့တယ် ကျွန်တော်တို့စီမှာပဲလောက်ဒီဩဇာလွှမ်းမိုးခဲ့တယ်လဲဆိုရင်ပါရိုက်နားရိုက်လောက်ခန်းနေရတဲ့ဂျာကာတောင်လက်သီးစုပ်ကိုစန့်တန်းပြီးနိပွန်ပိတုမပန်ဆိုင်ပန်ဆိုင်လို့အော်ခဲ့တဲ့ထိဖြစ်ခဲ့ရတယ်ဂျပန်စကားမတက်ပေမဲ့မြန်မာလူမျိုးတိုင်းရောရရှိနဲ့ပန်ဆိုင်တော့ကောင်းကောင်းပြောတဲ့နေကြတယ်စီအေးကာလာတစ်လျှောက်လုံးမှာလည်းအရှိဥရောပနိုင်ငံအားလုံးမှာသတင်းမီဒီယာလုပ်ငန်းကိုကောင်းကောင်းကြီးတုံ့ချခဲ့တယ် Prabra Lutas လို့တရင်စာနဲ့တရင်ဌာနအကြီးတွေရဲ့အယ်ဒီတာချုပ်တွေကဝင်ကြီးတွေလောက်နှီးပါအာဏာရှိခဲ့ကြတယ်နိုင်ငံသားကိုစေလွတ်တဲ့တရင်တောက်တွေဆိုရင်လည်းတန်အမတ်ကြီးတွေနဲ့တန်းတူလောက်သဘောထားကြတယ်တချို့တရင်တောက်တွေဆိုတန်အမတ်ကြီးတွေတဲ့တောင်ပိုးဩဇာရှိတယ်စိတ်ချရရတဲ့လက်ရွေးစင်တွေကိုမှရွေးပြီးနိုင်ငံခြားတရင်တောက်ဖြစ်နေစေလွတ်တာဖြစ်တဲ့ဒါကြောင့်တီလူတွေဟာတော်လဲတော်ကြတယ်နှမျောစရာကောင်းတာကလူတော်တွေရဲ့အရေးချင်းတွေလောက်ရည်ကန်ရွေးဟာ ပြည်သူလူထုအတွက်ဖြစ်ရမယ်စာသူတို့ပါတီရဲ့ဂျိုးစီးပွားအတွက်တသက်အဟောတိကံဖြစ်ပြီးဆုံးရှုံးသွားရတာပါပဲဒီမိုကရေစီနိုင်ငံတွေကသတင်းစာဆရာစစ်တွေကတော့သူတို့ကိုသတင်းစာဆရာဖြစ်တတ်မှလည်းမရှိကြဘူးဝ ဝါရ ဖြန့်ချီရေးအရာရှိတွေလိုပဲ သဘောထားကြတယ် တရင်တပါဆိုတာ ပြည်သူလူထုအတွက် စစ်ပါ ဘယ်သူတစ္ဆာကံမှမဖြစ်ရဘူးဆိုတဲ့ ပြဋ္ဌာန်းချက်ကို သိအလေးထားကြတယ် တရင်တမားစစ်ဟာ ပြည်သူလူထုရဲ့မျက်နှာကလွဲပြီး ဘယ်သူမျက်နှာကိုမှမကြည့်ရဘူး အစိုးရရဲ့မျက်နှာကိုမကြည့်ရသလို နိုင်ငံရေးပါတီအဖွဲ့အစည်းတွေရဲ့မျက်နှာကိုလည်းမကြည့်ရဘူး ဘယ်သူအထောက်ပံ့ကိုမှလည်းမခံယူရဘူး တစုံတဦးဒါမှမဟုတ်တပါတီအဖွဲ့အစည်းတစ်ခုခုရဲ့ထောက်ပံ့ကိုရယူလက်ခံမိရင် ဘယ်နည်းနဲ့မှဖြောင့်မှန်မှန်ကန်တဲ့တရင်တမားမဖြစ်နိုင်တော့ဘူး ထောက်ပံ့ကူညီတဲ့အဖွဲ့အစည်းဒါမှမဟုတ်လူပုဂ္ဂိုလ်ရဲ့မျက်နှာကိုငှက်ကြည့်ရတော့မှအသေးချာဖြစ်တယ်လို့ထောက်ပြလေရှိကြတယ် ဒီလိုကျင့်ဝတ်တွေကိုလိုက်နာစောင့်ထိန်းတဲ့တရင်မီဒီယာတွေဆိုရင် စာဖတ်ပြည့်တဲ့ပြည်သူလူထုကသာမဟုတ်ဘူး အစိုးရတွေနဲ့နိုင်ငံရေးသမားတွေကလည်းတန်ဖိုးထားလေးစားကြတယ် ထိုက်တန်တဲ့နေရာကိုပေးကြတယ် ရှေ့ကNew York Times, Washington Post တို့လိုသတင်းစာတွေနဲ့ Times Magazine လိုသတင်းမဂ္ဂဇင်းကြီးတွေကeditorသတင်းထောက်တွေကိုမော်စကိုသွားရင် ခရမလင်ကခေါင်းဆောင်ကြီးတွေကိုယ်တိုင်ကလက်ခံတွေ့ဆုံလေ့ရှိကြတယ် အခုအစိုးရသစ်လက်ထက်မှာလည်းစတုတ္ထမန်တိုင်းရဲ့အရေးပါပုံကိုအတိအမှတ်ပြုတန်ဖိုးထားပြီးပြောကြားသွားခဲ့တယ် နောက်ပြောကြားတဲ့မိန့်ခွန်းတိုင်းမှာလည်း စတုတ္ထမန်တိုင်းအကြောင်းမြဲလိုလိုပါခဲ့တယ် အစိုးရကိုယ်တိုင်ကအခုလိုလေးနက်ထားပြောကြားနေချိန်မှာ သတင်းမီဒီယာများဘက်ကလည်းသီလသမာဓိသိက္ခာရှိရှိနဲ့ကိုယ့်တာဝန်ကိုကျေပွန်းစွာထမ်းဆောင်ဖို့လိုပါတယ် အစိုးရကအတိအမှတ်ပြုနေရပေးတယ်ဆိုရင်ကိုယ့်ဘက်ကလည်းထိုက်တန်အောင်တော့ကြိုးစားကြရမှာဖြစ်တယ် အစိုးရလုပ်သမျှအားလုံးကောင်းပါသည်ခင်ဗျ လောက်တိုင်းအစိုးရကသဘောကျပြီးနေရပေးလိမ့်မယ်မထင်ပါနဲ့ ဘယ်သူမှတားလောင်မညံဘူး ကောင်းတာကိုကောင်းတယ်ပြော မကောင်းတာကိုမကောင်းဘူးပြော မှန်ရင်မှန်တဲ့အတိုင်းမရင်မတဲ့အတိုင်းသိက္ခာရှိရှိပြောတဲ့ရေးတဲ့သူများကိုသာ လူတွေကလေးစားကြမှာဖြစ်တယ် အလားတူပဲမသိလျော်ဘူးလို့ထင်မြင်ယူဆစရာများရှိရင်လည်းမကြောက်မရွံ့ထောက်ပြကြရမှာဖြစ်တယ် ဥပမာစက်မှု 1 မော်တော်ကားရောင်းတဲ့ကိစ္စမျိုးဆိုပါတော့ လောလောဆယ်လွှတ်တော်ကိုယ်စားလှယ်တွေကိုရောင်းပေးတဲ့နောက်ကျရင်တတ်သိပညာရှင်တွေပါမောက္ခတွေဆရာဝန်တွေ စာရေးဆရာနဲ့စာနယ်ဇင်းသမားတွေကိုပါရောင်းပေးမယ်ဆိုတဲ့ကိစ္စမျိုးဟာ ဥပဒေရဲ့ထက်မှာဘယ်သူမှမရှိစေရဘူး အခွင့်ထူးခံလူတန်းစားမရှိစေရဘူးဆိုတဲ့ သမ္မတကြီးနဲ့လွှတ်တော်ဥက္ကဋ္ဌတွေပြောကြားခဲ့တဲ့စကားတွေနဲ့ဆန့်ကျင်နေတယ် ဒီမိုကရေစီရဲ့အနှစ်သာရနဲ့လည်းဖီလာဖြစ်နေတယ် ဒီမိုကရေစီစနစ်မှာအခွင့်ထူးခံလူတန်းစားဆိုတာလုံးဝမရှိရဘူး စာရေးဆရာမှု စာနယ်ဇင်းသမားမှု တမန်ပြည်သူတွေထက်ပိုပြီးအခွင့်အရေးမယူသင့်ဘူးဆိုတာကိုထောက်ပြရမယ် ပလက်ဖောင်းပေါ်ကလမ်းဘေးစည်းတွေအားလုံးကိုရှင်းလင်းဖယ်ရှားပစ်နေချိန်မှာ မီဒီယာခေါင်းနားဆိုတဲ့ဆိုင်းပုဒ်ကြီးတွေကထီထီကျန်ရှိနေတာမတင့်တယ်ဘူး ခွင့်ထူးခံလို့ဖြစ်နေတယ် အကြောင်းမျိုးမျိုးကြောင့် ပြည်ပရောက်သွားသူတွေပြန်လာခွင့်ပြုမယ်လို့ပြောပေမဲ့ ကိုယ်တိုင်းပြည်ကိုကိုယ်ချစ်လို့ဘယ်သူမှမသွားဘဲ နေရစ်သူတွေကိုပြန်လာခွင့်မပေးသေးတာတော့မတင့်တော့ပါဘူးလို့ထောက်ပြရမယ် ဒီလူတွေကိုအိမ်ပြန်ခွင့်ပေးလိုက်မယ်ဆိုရင် တိုင်းသူပြည်သားအားလုံးစိတ်ချမ်းသာကိုယ်ချမ်းသာဖြစ်သွားမယ်ဆိုတာကိုလည်းရေးရရမယ် နောက်ဆုံးပြောချင်တာကတော့လွတ်လပ်စွာထုတ်ဖော်ပြောကြားခွင့်ရေးသားခွင့်ဆိုတာ ရိုးရိုးရက်သူရက်သားများသာခံစားခွင့်ရှိတာမဟုတ်ဘူး တိုင်းသူပြည်သားတွေထဲမှာပါဝင်နေတဲ့နေရာတိုင်းအမှုတိုင်းတွေမှာလည်း ခံစားခွင့်ရှိကြောင်းကိုဝန်ထမ်းကြီးဝန်ထမ်းငယ်အားလုံးသိရှိအောင်လုပ်ပေးဖို့လိုကြောင်းထောက်ပြသင့်တယ် ရပ်ကွက်တစ်ခုမှာလူသတ်မှုဒါမှမဟုတ်လူရဲမှုဖြစ်တယ်ဆိုရင် ရပ်ကွက်မှာတာဝန်ယူထားရတဲ့ရဲစခန်းကိုသတင်းတောက်ကသွားမေးလိမ့်မယ် အဲဒီအခါမှာစခန်းကတာဝန်ရှိသူဘယ်သူမဆိုဖြစ်စဉ်တိုင်းဒါမှမဟုတ် ပထမသတင်းပေးတိုင်ကြားချက် FIR မှာရေးမှတ်ထားတဲ့အတိုင်း ပြောခွင့်ပေးထားလိုက်ရင်အထက်အဆင့်တွေအထိမလိုအပ်ဘဲလှုပ်ရှုပ်စရာမလိုတော့ဘူးပေါ့ အလားတူပဲရပ်ကွက်ထဲကမိလောင်တဲ့သတင်းကိုသက်ဆိုင်ရာမီးသတ်ဌာနကတာဝန်ရှိသူကဖြေလိုက်ပေါ့ ဒီမိုကရေစီနိုင်ငံတွေမှာဗဟိုကချုပ်ကိုင်တဲ့သတင်းထုတ်ပြန်ရေးအဖွဲ့ဆိုတာမျိုးထားလည်းမရှိပါဘူး ဌာနဆိုင်ရာဝန်ထမ်းတိုင်းသူတို့ရဲ့တာဝန်ဝတ္တရားနဲ့တာဝန်ယူမှုကိုမှန်မှန်ကန်ကန်ကျင့်သုံးတတ်အောင်အလေ့အကျင့်ပြုလုပ်ပေးဖို့လိုအပ်ပါတယ် လွတ်လပ်စွာပြောဆိုခွင့်ဆိုတာဝန်ထမ်းတွေနဲ့လည်းအကျုံးဝင်ကြောင်းထောက်ပြသင့်တယ်ထင်လို့ထောက်ပြလိုက်ရပါတယ် 31/8/2011 နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာပဲဖြစ်ပါတယ်ရှင် ကျေးဇူးတင်ပါတယ်ရှင် ကျွန်မသူတာပါ